မြင်းငလီနဲ့ဆူနာမီဒဏ်ခံခဲ့ရတဲ့အင်ဒိုနီးရှားနိုင်ငံအလဲပိုင်းဆူလာဝီစီကျွန်းကတယ်လီဖုန်းလိုင်းတွေပျက်စီးပြီးလမ်းတွေပိတ်ဆို့ကအဆက်အသွယ်ပြတ်တောက်နေတဲ့ကန်ယူရန်ဒေသတွေကိုကေဆေးကြီးအဖွဲ့ရောက်လာပါပြီ။ငလီနဲ့ဆူနာမီဒဏ်ကြောင့်သေဆုံးသူအရေအတွက်ဟာလဲ1900အထိမြင့်တက်လာခဲ့ပါတယ်။အင်အား 9.5 အဆင့်ရှိငလီကြောင့်လူပေါင်းရာနဲ့ချီပြီးပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လူပေါင်း100ခန့်ဟာသဲနှုံးတွေနဲ့ရွှွန့်နှုံးတွေအောက်မှာပိတ်မိနေသေးတယ်လို့ကုလသမဂ္ဂအဖွဲ့အစည်းတွေကတာဝန်ရှိသူတွေနဲ့မိဘအဖွဲ့အစည်းတွေကပြောကြားခဲ့ပါတယ် We are worried about what we know in terms တဘာဝဘေးအန္တရာယ်ခံခဲ့ရတဲ့ကလင်းငယ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့တွေစိုးရိမ်မိပါတယ်ဒီတဘာဝဘေးအန္တရာယ်ရဲ့အတိုင်းအဆဘလောက်ရှိတယ်ဆိုတာကိုကျွန်တော်တို့အခုထိမသိရသေးပါဘူးသတင်းတွေထွက်လာနေတုန်းပါပဲဒူလာဝီစီကျွန်းအလယ်ပိုင်းမှာရှိတဲ့ပါလူမြို့မှာဒါမကပဲဒွန်ဂါလာနဲ့လူရချင်းစာနာထောက်ထားမှုအကူအညီတွေပြတ်တောက်နေတဲ့တခြားလူအဖွဲ့အစည်းမှရှိတဲ့ကလေးတွေရဲ့လုံခြုံပေးခြင်းမှုကိုကျွန်တော်တို့စိုးရိမ်နေပါတယ်။အင်ဒိုနီးရှားအစိုးရကတေဆုံးသူအရေအတွက်1134ဦးကိုအတည်ပြုခဲ့ပြီးတေဆုံးသူအရေအတွက်တိုးလာနိုင်သေးတယ်လို့ကုလသမဂ္ဂဆိုင်ရာလူသားချင်းစာနာထောက်ထားရေးဆိုင်ရာပူးပေါင်းရေးအဖွဲ့တာဝန်ရှိသူဂျန်စလိုင်ရာခါကဂျနီဗာမြို့မှာပြောကြားခဲ့ပါတယ်။ခက်ခဲတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတယ်လို့ကယ်ဆယ်ရေးသွားရောက်နေတဲ့အဖွဲ့တွေကသတင်းပေးပို့ခဲ့တယ်လို့နိုင်ငံတကာကြက်ချီနီနဲ့လာဂျန်နီအဖွဲ့ကပြောဆိုခွင့်ရှိသူမဒရူကိုရှ်ရိန်းကပြောကြားခဲ့ပါတယ်။ကယ်ဆယ်ရေးသမားတွေဟာငလီနဲ့ဆူနာမီဒဏ်ကိုအများဆုံးခံခဲ့ရပြီးအလွဲတကူသွားရောက်နိုင်တဲ့လူရေ38,000ရှိတဲ့ပါလူမျိုးမှာကယ်ဆယ်ရေးလုပ်ငန်းတွေကိုအဓိကဦးစားပေးဆောင်ရွက်နေပါတယ်။ကယ်ယူရန်တစ်လျှောက်မှာဆူနာမီရေလိုင်းတွေဟာပေ20အထိမြင့်ပြီးအချို့နေရာမှာဆူနာမီရေလိုင်းတွေဟာကုန်းတွင်းပိုင်းထိဝင်ရောက်ခဲ့တယ်လို့အဆောက်အုံတွေအိမ်နဲ့လေတွေကိုတစစီဖျောက်ခြေမွဖျက်ဆီးခဲ့တာဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံဟာမီးတောင်နဲ့ငလျင်ပြည့်ရွေကြောတွေဝန်းရံထားတဲ့မီးတောင်ရဝင်းဒေသလို့ခေါ်တဲ့ပစိဖိတ်ဂျိုင်ဝမ်ဒေသမှာတည်ရှိတာကြောင့်မီးတောင်ပောက်ကွဲမှုတွေနဲ့ဆူနာမီရေလိုင်းတွေမကြာခဏဖြစ်ပွားလေရှိပါတယ်။